ညီငယ်ညီလာခံအတွင်းတိုင်းဒေသလူမျိုးစုအားလုံးပါဝင်လာပြီးကိုစားပြုဆွေးနွေးနိုင်ဖို့အတွက်အမျိုးသားအစဉ်နိုင်ငံရေးဆွေးနွေးမှုတွေပုံမလုံဆောင်နိုင်ဖို့လိုအပ်တယ်လို့ညီငယ်ရေးအတွက်ဆောင်ရွက်နေတဲ့အဖွဲ့အစည်းတွေကတုံ့တက်ပြောကြားကြပါတယ်။တိုင်းဒေသလူမျိုးတစ်မျိုးတည်းမှာပဲသဘောထားမတူညီမှုတွေအများကြီးရှိနေတာကြောင့်လူမျိုးအားလုံးပါဝင်လာတဲ့ညီငယ်ရေးဆွေးနွေးပွဲဖြစ်လာဖို့အမျိ
မာလာဆွနွေးတဲ့ခါကျတော့အဆွနွေးရတဲ့ကိုသာပြုမှုဥမာဆိုကြပါဘူးကျွန်တော်ဆိုကျွန်တော်ငါဆွနွေးတာကျွန်တော်ပါတီရဲ့ပါတီဝင်တွေရဲ့ကိုသာပဲကိုသာပြုနိုင်ကျွန်တော်မွန်လူမျိုးကိုသာမပြုနိုင်အဲ့ဒီခါကျတော့အမျိုးသားစင်းလုံးမှာပဲလူမျိုးအလုံးပါဝင်လာနိုင်တယ်သူတို့ရဲ့အတန်တွေပါလာတယ်ဒီအတန်ကိုပေါ်ဆောင်ပေးရတာကပုံစံတစ်မျိုးလူမျိုးတစ်မျိုးမှလည်းကိုသဘောထားမတူတဲ့ခါတွေကအများကြီးရှိတယ်အဲ့ဒီတော့ကြောင့်အမျိုးသားစင်းကလူကိုလိုအပ်တယ်အားလုံးကိုလုံးဝလုံးလို့အားလုံးဒုတိယအကြိမ်27ပင်လုံးငင်းငင်းညီလာခံကျင်းပပြီးနောက်ပြည်ထောင်စုသဘောတူစာချုပ်အစိတ်အပိုင်း1ကိုသဘောတူလက်မှတ်ရေးထိုးနိုင်ခဲ့ပေမဲ့ရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာအမျိုးသားအစ်စ်နိုင်ငံရေးဆွေးနွေးမှုမပြုလုပ်နိုင်သေးဘူးလို့သိရပါတယ်။ရခိုင်ပြည်သူတွေအနေနဲ့အမျိုးသားအစ်စ်နိုင်ငံရေးဆွေးနွေးပွဲမပြုလုပ်နိုင်ခဲ့တဲ့အပေါ်စိတ်ခံစားချက်တွေများစွာရှိနေပြီးရခိုင်ပြည်မှာအမျိုးသားအစ်စ်ဆွေးနွေးပွဲကျင်းပနိုင်ဖို့လှုံ့ဆော်သွားမှာဖြစ်တယ်လို့ရခိုင်ပြည်လူမျိုးရေးပါတီငင်းငင်းရေးဖော်ဆောင်ရေးအဖွဲ့ဒုတိယခေါင်းဆောင်စောမြရာဇာလင်းကပြောပါတယ်။ရခိုင်ပြည်သူတွေကလည်းအမျိုးသားအစ်စ်နိုင်ငံရေးဆွေးနွေးပွဲမရလိုက်တဲ့အပေါ်မှာစိတ်ခံစားချက်တွေရရှိတယ်ကျမတို့ကလက်မှတ်ထိုးထားတဲ့အဖွဲ့အစည်းလေးဖြစ်တယ်ရှေ့ကမသွားဘူးဆိုရင်လည်းကျမတို့မှာအခက်အခဲရှိတယ်နောက်ကိုချိပဲကြံနေမယ်ဆိုရင်လည်းအခက်အခဲဒီအခက်အခဲကြားမှာကျမတို့အနေနဲ့ရည်ရည်နေရတာဖြစ်ပါတယ်ကျမတို့ကလည်းရခိုင်မှာအမျိုးသားအစ်စ်နိုင်ငံရေးဆွေးနွေးပွဲရအောင်ကျမတို့ဆက်ပြီးတော့ကြိုးစားသွားမှာဖြစ်ပါတယ်ရခိုင်ပြည်နယ်မှာအမျိုးသားအစ်စ်နိုင်ငံရေးဆွေးနွေးပွဲတွေလှုပ်ဆောင်နိုင်ဖို့ငင်းချင်းရေးကော်မရှင်နဲ့တွေ့ဆုံသွားမှာဖြစ်ပြီးရရှိတည်တဲ့နဲ့ငင်းချင်းရရှိဖို့အစိုးရအနေနဲ့အပြန်အလှန်နားလည်မှုရှိဖို့လိုအပ်တယ်လို့စောမြရာဇာလင်းကသုံးသပ်ပြောပါတယ်လူဒီယာအကျိ21ရာစုပင်လုံးကြီးလာကန်ကို2019မေ24ကနေ29ရက်အထိ5ရက်ကျင်းပခဲ့ပြီးနိုင်ငံရေးကဏ္ဍမူဝါဒသဘောတူညီချက်12ချက်စီးပွားရေးကဏ္ဍမူဝါဒ17ချက်လူမှုရေးကဏ္ဍမူဝါဒ4ချက်ညီရည်သဘောပတ်ဝန်းကျင်ကဏ္ဍမူဝါဒ10ချက်စုစုပေါင်း38ချက်ကိုပြည်ထောင်စုသဘောတူစာချုပ်အစိတ်အပိုင်း1အနေနဲ့သဘောတူလက်မှတ်ရေးထိုးနိုင်ခဲ့တာဖြစ်ပါတယ်ဒီသတင်းကိုစံထွေညူပြူတို့ကစမ်းတီတီခင်ကပေးပို့တာဖြစ်ပြီးကျွန်မဤလွင်ကတင်ဆက်တာပါ